မိသားများအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အင်တာဗျူးတွေမှာဖြေခဲ့သလိုပဲ16နှစ်အရွယ်ကလေးမလေးတွေကိုမုံဘိုးပေးပြီးစပွန်ဆာပေးနေတဲ့ရာစာနေဝင်းရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်တရုတ်ဆောင်ရာစာနေဝင်းကတော့အနုပညာလောကမှာနာမည်ကြီးခဲ့တဲ့မင်းသားတစ်လက်ပဲဖြစ်ပါတယ်ပင်ကိုစတိုင်ကြောင့်ပို့ပြီးနာမည်ကျော်ခဲ့တဲ့ရာစာနေဝင်းဟာနောက်ပိုင်းမှာတော့ဇကာရိုက်ကူးမှုတွေမရှိတော့ပဲအနုပညာလှူရှားမှုတွေကိုရပ်နားလိုက်တာပဲဖြစ်ပါတယ်တရုတ်ဆောင်ရာစာနေဝင်ဟာနိုင်ငံကျော်တရုတ်ဆောင်မင်းသားကြီးကိုလီဇနေဝင်းရဲ့သားလည်းဖြစ်ပါတယ်။ရာစာနေဝင်းကတော့အခုချိန်ထိအိမ်နာမပြုသေးပဲတကူတဲ့လူပြိုကြီးရဲ့ဖြစ်နေ Facebook စာမျက်နှာမှာစကားလာပြောတဲ့မိန်းကလေးတွေနဲ့ပဲအေးအေးဆေးဆေးတတရရနေထိုင်နေတယ်လို့ပြောလာခဲ့ပါတယ်။ဒီကနေ့မှာတော့ရာစာနေဝင်းကသူ့အင်တာဗျူးမှာပြောခဲ့သလိုပဲသူ့ကိုမက်ဆန်ဂျာမှာစကားလာပြောတဲ့မိန်းကလေးတွေဟာသူ့စီကအမှန်တကယ်ကြီးကိုမုံပိုးလာတောင်းစားကြောင်းစကရင်ရှော့ပုံလေးတွေနဲ့တကွာပြသလာခဲ့တာပဲဖြစ်ပါတယ်။ရှာစာနေဝင်းကတော့အင်တာဗျူးတွေမှာဖြစ်ခဲ့သလိုမုံပိုးလာတောင်းတဲ့ကောင်မလေးတွေအမှန်တကယ်ရှိနေကြောင်းပြသလာခဲ့ပါတယ်။ရှာစာနေဝင်းကတော့မိန်းကလေးတွေကြားမှာဆွနေကိုဖိုးဆွန်ကြီးရဲ့ဖြစ်လူပြိုကြီးတယောက်အနေနဲ့သာရက်တီနေဆဲပဲဖြစ်ပါတယ်။အိမ်အောင်ပြုလိုက်ရင်မိမတယောက်ပဲရမှာဖြစ်ပေမဲ့အိမ်အောင်မပြုဘဲအခုလိုနေတာကမှကောင်မလေးငယ်လေးတွေအများကြီးကိုတပြိုင်တည်းတွဲလို့ရတယ်ဆိုတဲ့အတိုင်းရှာစာနေဝင်းကတော့သူ့ဘေးမှာဝိုင်းဝိုင်းလည်နေတဲ့ကောင်မလေးတွေနဲ့ပဲဘဝကိုပျော်ပျော်ရွှင်ရွှင်တတရရဖြတ်သန်းနေတော့မယ်ဆိုတာမလွဲဧကန်ပဲဖြစ်ပါတယ်